ဝါလုံးမဲမိကလာပါယူနိုက်တက်ရှိုးကနေကျူစုပါတယ်ဂျူဝင်တက်စ်ရဲ့ဘက်ကတော့လာမစ်ရဲ့ပိုင်းရဲ့တပတ်အတော်တွင်းမှာအသင်းရဲ့တိုက်စစ်ကစားမပြတဲ့မေဆန်ဂရင်းဝုဒ်ကိုဝယ်နိုင်ဖို့အတွက်ခေါ်ယူနိုင်ဖို့အတွက်ဒီဘောနောမျှော်လင့်ထားတယ်ဆိုပြီးတော့ Sky Sport ရဲ့ Italian Journalist တယောက်ဖြစ်တဲ့ကျွန်တော်တို့ကဒီမာဇီယိုက report လုပ်လာပါတယ်အပြစ်ထားလေးဆိုတော့ဂျူဝင်တက်စ်ရဲ့ဘက်ကတော့မေဆန်ဂရင်းဝုဒ်ကိုလာမစ်ရဲ့ပိုင်းအတော်တွင်းဒါမှမဟုတ်ရဲ့တပတ်အတော်တွင်းမှာရအောင်ခေါ်နိုင်ဖို့အတွက်သူတို့မျှော်လင့်ထားတယ်ပေါ့ Manchester United က Green ရဲ့အပြောင်းရွှေ့အတွက်ပေါင်42တန်းကျွန်တော်တို့ရဖို့အတွက်လောက်ကြီးမျှော်လင့်ထားတယ်ဒါပေမဲ့ဂျူဝင်တက်စ်ရဲ့ဘက်ကပေါင်25တန်းplus ကစားမရဲ့ဆွမ်းဆောင်ရည်ဒီပုံမှာမူတည်ပြီးတော့ပေးမဲ့ bonus နဲ့ပေါ့နော်အဲ့ဒါလောက်နဲ့ပဲခေါ်ဖို့အတွက်မျှော်လင့်ထားတယ်ပေါ့ဆက်သမားကြီးဆိုတော့ Greenwood ရဲ့အပြောင်းရွှေ့ကမဖြစ်မနေဆိုသလိုအတင်းရဲ့ဘက်ကလက်လွတ်မယ်ဆိုတာကျွန်တော်အားလုံးသိထားပြီးသားပါကစားမဖြစ်သူရဲ့ပေါ့နော်ကျွန်တော်တို့အနေနဲ့အချိန်ကြီးရအင်္ဂလန်ကိုပြန်လာဖို့ဆိုလို့ရင် player အတွက်ကိုအတင်းအတွက်ပါအချိန်ကြီးအများကြီးမကောင်းတော့တဲ့အနေထားမှာကစားမကိုယ်တိုင်လည်းသဘောပေါက်ထားပါတယ်အတင်းဘက်ကလည်းဒါကိုကောင်းကောင်းသဘောပေါက်ထားတယ်ဆိုတော့ကျွန်တော်တို့ဒီရောင်းချဖို့သူကိုပဲကျွန်တော်ကအာယုံဆိုင်ရတော့မှာ Greenwood ကလည်းပဲအသင်းပြောင်းတာတောင်မှသူ့အနေနဲ့အင်္ဂလန်ကကလပ်တင်းတစ်ခုကိုပြောင်းတာမျိုးမဟုတ်ဘဲနဲ့အင်္ဂလန်ပြင်ပနိုင်ငံတွေကအသင်းတသင်းကိုပြောင်းဖို့အတွက်သူကြိုးပမ်းနေတာဆိုတော့ Mason Greenwood ရဲ့အပြောင်းအရွှေ့ဒီတက်ထန်နေများအသင်းရဲ့ဘက်ကမြန်မြန်ဆန်ဆန်ရောင်းချပြီးတော့ငွေရှာမဲ့အနေထားမျိုးပါဆိုတော့ Greenwood ကိုပေါင်42တန်းတိကျွန်တော်လိုချင်တယ်ဂျူမင်းတက်ဆီဘက်က25တန်း plus အပူစုကြီးဆိုတော့တကယ်တမ်းကတော့တော်တော်ကိုကျွန်တော်နည်းပါတယ်တော်တော်ကိုကျွန်တော်နည်းပါတယ်ဆိုတော့ပေါင်25တန်းဆိုတော့ထားပါတော့ဗျာ Greenwood အတွက်ပေါ့နော် Manchester United ရဲ့ဘက်ကမဖြစ်မနေရောင်းချဖို့လိုတဲ့အချက်တစ်ချက်နဲ့ကစားမရဲ့စာချုပ်တက်တဲ့အများကြီးမကြုံတော့တဲ့အချက်တစ်ချက်အပြင် image တိတ်ပြီးတော့မရှိတော့တာကြောင့် Mason Greenwood နဲ့ပတ်သက်ပြီးတော့ကျွန်တော်အသင်းရဲ့ဘက်ကဈေးတင်ခြင်းတလောက်တော့တင်လို့ရမှာမဟုတ်ဘူးဆိုတော့42တန်းဆိုတာကတကယ်တမ်းကများတယ်များတယ်ဆိုတာကကျွန်တော်ဝယ်မဲ့အသင်းရဲ့ဘက်ကကြည့်ရင်ခုနကကျွန်တော်ပြောတဲ့အချက်၃ချက်နဲ့ကျွန်တော်ကြည့်ရင်ဒါပေမဲ့လည်းလို့ပေါ့နော်25တန်းကြီးကတော့နေသွင်းလေပြားရမလားပေါင်25တန်း plus bonus ဆိုတာမျိုးက bonus ဆိုတာကဘလူမျိုး requirement ရှိလာမလဲဆိုတော့သိတာမဟုတ်ဘူးဆိုတော့ရဖို့ကအာမတ်ခံချက်မရှိဘူးဆိုတော့ဒါကြောင့်ပေါ့နော်ကျွန်တော်ကတော့ Mason Greenwood လိုမျိုး player မျိုးကိုလက်ရှိမှာကျွန်တော်တို့ငွေကြီးအများကြီးတောင်းလို့မရဘူးဆိုပြီးမဲ့လို့မင်းကလည်းဒီ25တန်းကြီးကတော့နေလွန်းနေအသင်းအနေနဲ့ခန်းစစ်တွေခေါ်ဖို့ကြိုးပမ်းနေတဲ့နေရာမှာ Bremer ဟာဒီအပြောင်းအရွှေ့တွေကိုထည့်ပြီးတော့စဉ်းစားသင့်နေတဲ့မှာပါတယ်လို့ကျွန်တော်ယူဆတယ်ဘာလို့လဲဆိုတော့ Bremer ဒီ Manchester United ရဲ့ဘက်ကတကယ်ကိုသဘောကျတဲ့ဘောနော်ကစားမတယောက်ဖြစ်တယ်လို့ Greenwood ရဲ့အပြောင်းရွှေ့နဲ့ Greenwood အပြင်ကျွန်တော်တို့ဘောနော်ငွေသားအနည်းငယ်အလိုက်ပေးတာမျိုးကိုပဲဖြစ်ဖြစ်ကျွန်တော်လုပ်မယ်ဆိုလို့ရှင်ဒီကစားမရဲ့အပြောင်းရွှေ့ကเนาะကျွန်တော်တို့အချိန်ကြီးကောင်းလာလိမ့်မယ်လို့ကျွန်တော်ထင်တယ်ထားပါတော့ဗျာကျွန်တော်လက်ရှိမှာ Bremer ကိုဂျူဗင်တက်ရဲ့ဘက်ကတန်း90လောက်သတ်မှတ်ထားတယ်ဆိုလို့ရှင် Manchester United ဒီ Mason Greenwood plus 10တန်းဆိုပြီးတော့ကျွန်တော်ပေးတာမျိုးအဲ့ဒါဗျာ Mason Greenwood plus 15တန်းဆိုပြီးတော့ကျွန်တော်ပေးတာမျိုးဟုတ်တယ်မလားဒါတွေကဒါဖြစ်တဲ့ကျွန်တော်တွေအပြောင်းရွှေ့တွေပဲဆိုတော့အတင်းတောင်ရှူတွေရဲ့ဘက်ကတော့ဟိုဂျူဗင်တက်ရဲ့ဘက်ကလိုချင်တဲ့ပလီယာနဲ့ကိုယ်ကဂျူဗင်တက်ရဲ့ဘက်ကလိုချင်တဲ့ပလီယာနဲ့ကျွန်တော်ကြည့်တဲ့အခါမှာဒီလိုမျိုးအပြောင်းရွှေ့တွေထည့်သွင်းပြီးတော့စဉ်းစားမိမှာပါမစဉ်းစားမိတဲ့အကြောင်းမရှိပါဘူးတရားတာတစ်ခုကတော့ငွေကြီးအများကြီးတက်နိုင်တဲ့အတင်းမဟုတ်တဲ့အတွက်တော့ကျွန်တော်ငွေကြီးအများကြီးသုံးဆွဲခွင့်ဒီနေရာဒီပြောင်းရွှေ့မှာရှိတာမဟုတ်တဲ့အတွက်ကျွန်တော်ကကစားမအလဲထက်တွေနဲ့ပေါ့နော်ငွေကြီးအလိုက်ပေးမှုတွေကိုကျွန်တော်ကထည့်သွင်းစဉ်းစားရတော့မှာထည့်သွင်းပြီးတော့ကျွန်တော်စဉ်းစားရတော့မှာဆိုတော့ဟိုငွေတွေပါတွေရလာနေတယ်ကျွန်တော်စောင့်နေလို့မရဘူးရတဲ့ကိုလိုတဲ့ပလေယာမျိုးကိုကျွန်တော်တို့ကတနည်းမဟုတ်တနည်းနဲ့တော့ရအောင်ခေါ်ကြိုးပမ်းမှာပဲဆိုတော့ Greenwood နဲ့ Bremer ကိုကျွန်တော်အလဲထက်လုပ်မယ်ဆိုလို့ရှိရင်တော့အသင်းတွက်တကယ်ကောင်းတဲ့ဒီဘောနော်အပြောင်းအရွှေ့ဖြစ်လိမ့်မယ်လို့တော့ကျွန်တော်ယူဆတယ်ဒါပေမဲ့လို့ညီတို့သိတဲ့အတိုင်းပဲနောက်ခံလူနေရာမှာကျွန်တော်တို့က Bremer ကိုဦးစားပေးခေါ်မှာမဟုတ်ဘူးဆိုရင်တော့အဲ့ဒီအပြောင်းအရွှေ့ကဖြစ်လာမှာမဟုတ်ဘူးဆိုတော့ဘာအလိုက်ပေးတဲ့အစီအစဉ်ကိုပြောတာပါ။ဘာကြောင့်လဲဆိုတော့အသင်းဘက်ကလက်ရှိမှာတူဒီဘိုကိုကျွန်တော်တို့နေဦးစားပေးပြီးတော့ခေါ်ဝင်ကြိုးပမ်းနေတာ။တူဒီဘိုကိုခေါ်ပြီးပြီဆိုလို့ရှိရင်နောက်ထပ် right center back တယောက်ကိုထပ်ခေါ်ဖို့ကဖြစ်ချင်မှာဖြစ်တော့မှာ။အဲ့ဒါလို့ဆိုလို့ရှိရင်တော့ Mason Greenwood နဲ့ပတ်သက်လို့ပေါ့နော်။အလိုက်ပေးပြီးတော့ငွေကြီးဒီပါးကြီးကစားမားကြီးအလိုက်ပေးပြီးတော့ Bremer ကိုခေါ်တာမျိုးကျွန်တော်တွေ့ချင်မှာတွေ့ရတော့မှာ။ဆိုတော့ New Year ဒီအပြောင်းအရွှေ့မှာအသင်းကတော်တော်လှုပ်ရှုပ်တော့မှာပါ။နီပြကန်တာကလည်းပြီးသွားပြီ။ဒီနီပြနဲ့ပဲဆက်သွားမယ်ဆိုတော့ဒီနည်းပြကိုကျွန်တော်တို့အနေနဲ့ပေါ့နော်အမှန်ကန်ပံ့ပိုးဖို့ကျွန်တော်လိုပါတယ်အတင်းရဲ့လက်ရှိလူစင်းကိုကျွန်တော်ကြည့်ရင် recruitment ဘယ်လောက်ထိလိုအပ်နေတယ်လဲနွေရာသီပြောင်းရွှေ့ဘယ်လောက်ထိလိုအပ်ချက်ရှိနေတယ်လဲဘယ်နေရာတွေလိုအပ်ချက်ရှိနေတယ်လဲကောင်းကောင်းသဘောပေါက်ထားပြီးသားပါအတင်းတောင်ရှိသူတွေရဲ့ဘက်ကတော့အပြောင်းရွှေ့ဒီမှာ Eric Ten Hag ကိုဆက်ပြီးတော့ပါဝင်ခွင့်အများကြီးပြီးတော့မှာမဟုတ်တဲ့အတွက်သူတို့ရဲ့အပြောင်းရွှေ့လှုပ်ဆောင်မှုတွေဘယ်လောက်ထိအတင်းပေါ်မှာအကျိုးပြုအောင်ဆွမ်းဆောင်နိုင်မလဲပဲကျွန်တော်ကြည့်ရတော့မယ်ဆိုတော့လက်ရှိမှာ Manchester United ရဲ့ဘက်ကတော့ဝင်လေကစားဆိုပြရတဲ့ဒီတိုက်စစ်ကစားမှာပြတဲ့ Mason Greenwood ရဲ့ရောင်းချမှုကနေပေါင်42တန်းထိလိုချင်နေတယ်။ဒါပေမဲ့လည်းလို့ပေါ့နော်။ဂျူဗင်တက်စ်ရဲ့ဘက်ကတော့25တန်း plus အပူစုကြီးဆိုပြီးတော့ပေးချင်နေတယ်။ဂျူဗင်တက်စ်ရဲ့ဘက်ကလည်းလာမယ့်ရက်ပိုင်းအတော်တွင်ရက်တဲ့ဘက်အပိုင်းတော်တွင်မှာသူတို့ရအောင်ခေါ်ချင်နေတယ်။ဆိုညီကတို့ရောဘလူမီညလေ။ဆွနေကြပါအောင်ဆိုတော့ကြီးကြီးဝပြတဲ့ညီကိုများလုံးကိုခြေသူများကြီးတင်ပါတယ်။